င်္ဂလာပါခင်ဗျဒီတကတော့ FM mobile မှာနော်တယ်လီဖုန်းနဲ့သုံးတဲ့ FM mobile မှာကျွန်တော်တို့ automation စီဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကျွန်တော်တို့ပြောကြည့်မယ်နော်အဲ့တော့ FM မှာ automation လုပ်မယ်ဆိုလို့ရှိရင်ဘယ်ဟာကို automation လုပ်ချင်တာလဲဥပမာကျွန်တော်ဒီမှာ follow ကိုကြိုက်တဲ့ဟာပေါ့နော် follow လေးကိုကျွန်တော်ဒီမှာ automation လုပ်ကြည့်ပြမယ်နော်အဲ့တော့ကို automation လုပ်ချင်တဲ့ဟာကိုအရင်ဆုံးclick ထောက်လိုက်တာပေါ့နော်ကိုထောက်လိုက်မယ်ထောက်ပြီးရင် control ထဲကိုသွားမယ် control ထဲမှာ add automation track ဆိုတာရှိတယ် add automation track မှာကိုပြီးရင်ကိုအဆင်ပြေတယ်ကိုပေးခြင်းတယ်လို့နော်ဘာညာရှေ့ရှောင်းလုပ်လိုက်လို့ရှိရင် automation ပေးလို့ရပါမယ်အခုဒါကျွန်တော်အချမ်းမြင်လေး fade in လေးကျွန်တော်လောက်ထားလိုက်တယ်နော်ဒီ follow မှမဟုတ်ပါဘူးကြိုက်တာတွေအကုန်လုံးကျွန်တော် automation ကျွန်တော်လုပ်လို့ရတယ်အခုကျွန်တော် bang လေးကိုထောက်လိုက်တယ်ပြီးရင် add automation လုပ်လိုက်တယ်ပြီးတော့ရင် bang ကိုကျွန်တော် left right ကိုကြိုက်တယ်လို့ခွဲလိုက်မယ် okay နားထောင်ကြည့်မယ်ဆိုရင်နော် left right သူပြေးနေမှာပါကိုလိုသလိုကိုကြိုက်သလိုလုပ်လို့ရတယ်